ဖိလစ်ပိုင်သမရဖာဒီနန်မာကော့စ်ဂျူနီယာသမရဖြစ်လာတာတနှစ်နီးပါးရှိလာချိန်မှာပဲသူဟာပြည်ရင်းပြည်ပမှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပြီးတော့သူ့အစိုးရရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့နိုင်ငံရေးအကဲကဲတွေကြားမှာလဲသဘောထားအမြင်တွေအမျိုးမျိုးကွဲနေကြပါတယ် VOA သတင်းတောက်ဒေးဗစ်ဂူနီပန်သတင်းပေးပို့ထားတာကိုကိုရန်နိုင်ကပြောပြမှာပါဖိလစ်ပိုင်သမ္မတဖာဒီနန်မာကော့စ်ဂျူနီယာဟာတိုင်းပြည်မှာကုန်စည်နှုန်းတွေကြောင်းလှုပ်ပေးမယ်လို့ဂရီပေးပြီးရနောက်မနစ်ကကျောင်းလာ30နှစ်ကသမ္မတဖြစ်လာခဲ့ပါတယ်။ဒါကြောင့်အခုဆိုရင်သူ့ရဲ့သမ္မတတတန်းဟာတနည်းနည်းပါးရှိလာခဲ့ဖြစ်ပါတယ်။ A year into the Marcos presidency I think that we မာကော့စ်ရဲ့သမ္မတတတန်းတနည်းရှိလာချိန်မှာထူးထူးခြားခြားကြီးမားတဲ့အောင်မြင်မှုတွေရတာမတွေ့ရသေးဘူးလို့ကျွန်တော်ထင်ပါတယ်။အထူးသဖြင့်တာမန်ပြည်သူတွေရဲ့ဘဝတွေမှာပါCliff Aguilias ဟာ WR Numero Research ဆိုတဲ့စစ်တမ်းကောက်ယူမှုအဖွဲ့ကိုဦးဆောင်သူဖြစ်ပါတယ်။ Although much has been said about bringing down the prices of rice and other grains, တခြားလေယာဉ်အတွက်ကုန်ပစ္စည်းဈေးတွေကျအောင်လုပ်ပေးမယ်လို့အတော်လေးပြောခဲ့ပေမဲ့အဲ့ဒီကဏ္ဍတွေမှာတည်တာတဲ့တိုးတက်မှုတွေရတာတော့အခုအချိန်ထိကျွန်တော်တို့မတွေ့ရသေးပါဘူး။ဖိလစ်ပိုင်ပြည်သူတွေကိုအစားအစာလုံလုံလောက်လောက်ရရှိဖို့အထူးသဖြင့်ဆန်အလုံးအလောက်ရအောင်လုပ်ဖို့ဆိုတဲ့မျှော်မှန်းချက်နဲ့တိုင်းရင်တော့သူ့အနေနဲ့သိတ်လုံနိုင်တာမရှိသေးပါဘူး။ဒါမဲ့လည်းလူလူစစ်တမ်းတွေမှာတော့သမရမာကော့စ်ဂျူနီယာကိုထောက်ခံမှုတွေကအားကောင်းတယ်လို့အဂွယ်လျက်စ်ကပြောပါတယ်။ One explanation for this is that traditionally ဒါနဲ့ပတ်သက်ပြီးအကြောင်းတစ်ခုကတော့အစဉ်အလာအဖြစ်ဖိလစ်ပိုင်ပြည်သူတွေကသူတို့ရဲ့သမရကိုသမရဖြစ်ပြီးပထမနှစ်မှာတိတ်လုံနိုင်ဖို့မျှော်လင့်မထားကြပါဘူးနိုင်ငံရေးမူဝါဒနဲ့ကာကွယ်ရေးကိစ္စတွေမှာတော့ဖိလစ်ပိုင်ဟာအမေရိကန်နဲ့တရုတ်နိုင်ငံတို့ရဲ့ပထဝီနိုင်ငံရေးပြိုင်ဆိုင်မှုကြားမှာကြားညက်နေတယ်လို့အကဲခတ်တွေကပြောပါတယ်အရင်သမရရိုဒရီဂိုဒူတာတီလက်ထက်မှာတော့ဖိလစ်ပိုင်ဟာဘက်မပြောင်းငယ်အချိန်အထိအချိန်တော်ကြာတရုတ်နိုင်ငံဘက်ကရည်တည်ခဲ့တာများပါတယ်ဒါမဲ့လည်းသမရမာကော့စ်ဂျူနီယာလက်ထက်မှာတော့တောင်တရုတ်ပင်လယ်တွင်နေပြည်တော်ဆိုင်မှုအငင်းပွားမှုတွေကြောင့်ဖိလစ်ပိုင်နဲ့တရုတ်နိုင်ငံကြားတင်းမာမှုတွေတိုးလာတဲ့အတွက်ဖိလစ်ပိုင်ဟာအမေရိကန်နဲ့လုံခြုံရေးကိစ္စရပ်တွေကိုပို့ပြီးတော့အားကောင်းအောင်လုပ်လာခဲ့ပါတယ်။ What he wants you can say is have the cake of ကဘာလို့ကျင်လဲဆိုတော့အမေရိကန်စီကနေလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေပို့လိုချင်ပြီးတရုတ်နိုင်ငံစီကရင်းနှီးမြှုပ်နှံမှုတွေနဲ့ကုန်သွယ်မှုဆက်ဆံမှုတွေကိုပို့လိုချင်တယ်လို့ခင်ဗျားပြောလို့ရပါတယ်။ပြီးတဲ့နှစ်ဧပြီလတုန်းကတော့ဖိလစ်ပိုင်နဲ့အမေရိကန်နှစ်နိုင်ငံနှစ်ပတ်ကြာပူးတွက်ဆေးလေးချင်မှုတွေလုပ်ခဲ့ကြပြီးတော့နောက်ထပ်အမေရိကန်စစ်အခြေဆိုင်စခန်းတွေဖွင့်ဖို့ကိုလည်းဖိလစ်ပိုင်ဘက်ကသဘောတူခဲ့ပါတယ်။ဒါပေမဲ့အဲ့ဒီစစ်အခြေဆိုင်စခန်းတွေဟာတခြားနိုင်ငံတွေကိုတိုက်ခိုက်တဲ့နေရာမှာစခန်းအဖြစ်အသုံးပြုဖို့ရည်ရွယ်တာမဟုတ်ဘူးလို့ဖိလစ်ပိုင်ဘက်ကပြောပါတယ်။ဖိလစ်ပိုင်နိုင်ငံဟာထိုင်ဝမ်နားမှာရှိတာကြောင့်တကယ်လို့တရုတ်နိုင်ငံကထိုင်ဝမ်ကိုအင်အားသုံးပြီးတော့ပြန်သိမ်းယူခဲ့ရင်စစ်ဖြစ်လာနိုင်တာကြောင့်အခုလိုစိုးရိမ်မှုတွေလည်းတိုးလာနေတာပါ။ Yeah, once war happens, you know, all chips are on the table. I mean, စစ်ဖြစ်ပြီးဆိုတာနဲ့အားလုံးပါလာကြမှာဖြစ်ပြီးဘာဖြစ်မလဲဆိုတာဘယ်သူမှမသိနိုင်ပါဘူးဂျပန်ပါလာမယ်ဖိလစ်ပိုင်ကလည်းပါလာမယ်ဩစတြေးလျလည်းပါလာမယ်ဒါပေမဲ့ကျွန်တော်ဒီမှာလောက်တာအဲ့ဒါမဟုတ်ပါဘူးကျွန်တော်တို့ကစစ်ကိုဟန်တားဖို့ပါဒီမှာအဓိကအချက်ကခမားသေးချာပြင်ဆင်ထားမယ်ဆိုရင်မဟာမိတ်တွေပူးပေါင်းပြီးဟန်တားမယ်စုပေါင်းဟန်တားနိုင်စွမ်းရှိမယ်ဆိုရင်တရုတ်နိုင်ငံအနေနဲ့ထိုင်ဝမ်ကိုကျူးကျော်ဖို့စဉ်းစားမှတော့မဟုတ်ပါဘူးဒါပေမဲ့နိုင်ငံရေးအကဲခတ်တွေကတော့သမရမာကော့စ်အနေနဲ့ရှေ့လျှောက်ပို့ပြီးတော့ကြီးမားတဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်ရဖို့ပဲရှိတယ်လို့ပြောပါတယ်ခင်ဗျာ